General linear algebra intro jango so you can mali linear algebra go to be draw equation ego shenlu ya bale uma 2x plus 3y is equal to 1 when x minus 2y is equal to 2 di ma equation na jango shi me di equation na jango ma ma ti gain na khu ba me x ya y ya ဒီမတိကိန်းတွေကိုကျွန်တော်တို့ရှာခြင်းတယ်ဘယ်လိုရှာလဲရှိတော့ဆိုရင်ကိုအီဖီရှင့်မက်ထရစ်တစ်ခုရေးလိုက်မယ်မတိကိန်းဗက်တာတစ်ခုရှိမယ်ဒီကိုအီဖီရှင့်မက်ထရစ်ကိုကျွန်တော်တို့အေလို့သတ်မှတ်လို့ရှိတယ်ဒီဗယ်ရီယိုဘယ်ဗက်တာကိုအက်စ်အကြီးနဲ့သတ်မှတ်တယ်ဒီဘက်ကအဖြစ်မက်ထရစ်ကိုပြီးလို့သတ်မှတ်တယ် The A C A term will lose in a so in Ome A P A inverse B O T O M I D O P S H N H Daga linear algebra factor a term will shade simple method chile Dao chono tini a tizi shimbia jemari a tizi meshimbia me chono pama chona rine family ya tay me pite matrix multiplication method ko pyo pya chin ma le chuno ru ba ma chaung da di matrix multiplication lou de khaw ha let's see chuno de ba ka 1 1 2 shi ya bo no matrix multiplication lou de khaw ma row ne column ne myaw le shi ba de myaw bi chuno ya la de a phi ya 2 plus 6 di ba ma so yi 1 minus 4 da a phi ba row နဲ့ column နဲ့မျှော်လို့ရှိရင်ကျွန်တော်အခုပြခြင်းတဲ့နေရာကျတော့ sorry ကျွန်တော်ပြခြင်းတဲ့နေရာကျတော့1ရှင်းပုံထုတ်လိုက်မယ်ပြီး column ကိုရေးမယ် plus column ကိုရေးမယ် second column နော်ရလာပြီ2 plus 6 1 minus 4ဒီနည်းနဲ့ရှာတယ်multiplication နဲ့ရှိပါတယ်ဒီနည်းလည်းရှာလို့ရတယ်ပေါ့နော် okay ဟုတ်ပြီနော် okay ကျွန်တော် linear sorry ကျွန်တော် linear equation တကြောင်ဦးနေတယ် geometric ပဲတန်းရေးလိုက်တော့ပေါ့နော် 2 4 4 11အတိကအေးစွာရှိရကျွန်တော်ထားမယ်။ညီများချင်းအဖြေမက်ထရစ်က2ရဲ့1ရဲ့ရှိ။ sorry. okay. ကျွန်တော်ဒါ equation matrix တစ်ခုရလာမယ်။ဒီကောင်ကိုကျွန်တော် vector နည်းအဖြစ်ဖော်ပြမယ်ဆိုရင်နည်းနည်းဖော်ပြလို့ရတယ်။ row matrix အနေနဲ့လည်းဖော်ပြလို့ရမယ်။ column matrix အနေနဲ့လည်းဖော်ပြလို့ရတယ်။တနည်းအားဖြင့်ကျွန်တော်ခေါ်တာ row vector နဲ့ column vector လို့ခေါ်မယ်။ကျွန်တော် vector representation ကို row အနေနဲ့ပထမဆုံးလို့ပြမယ်ဒီမှာ2တကယ်လဲကျွန်တော်ဒီကောင်ကိုဒီလိုပြောလို့ရတယ် 2x plus 4y is equal to 2လို့ပြောလို့ရတယ်ဟုတ်ပြီနော်အဲ့တော့ကျွန်တော်တို့ဒီကောင်ရဲ့ line ကိုဆွဲကြည့်အောင်ဒီကောင်ရဲ့ line ကိုဆွဲကြည့်တဲ့အခါမှာအစေကျွန်တော်ဒီလိုရတယ် okay နော်yeah those and man 9ဘာလို့ဆိုပြကျွန်တော်ပြောမယ်ဒီမှာ 2x plus 4y is equal to 2 x က0ဖြစ်နေရယ်အဲ y က0ဖြစ်နေရယ်ဆိုရင်အဲ x က y မရှိလိမ့်မယ်ဒါဆိုတော့ x 1လို့ထားလိုက်မယ်နောက်ပြီး x က0ဖြစ်နေရယ်ဆိုရင် y ကဘာပြောမလဲ half ပေါ့နော်ဒါကတော့ဒါကကျွန်တော်တို့ row 1ရဲ့ row 1ရဲ့ vector value ဟောမြင်ပေါ့နော် row 1ရဲ့ line value line equation တနည်းအရ line value နော်နောက်တစ်ခု row 2မှာကြည့်မယ်ဆိုရင် 4x plus 11y is equal to 1 y 0ဖြစ်တယ်ဆိုရင် x က 1 by 4 y 0ဖြစ်တယ်ဆိုရင် x က 1 by 4
x 0 ဖြစ်တဲ့ဆိုရင် y က 1/11 1/11 ဆိုတော့ဒီနားလောက်ပေါ့နော်โอเคဒီမှာလာနေကြောင်းစစ်မယ်ကျွန်တော်တနည်းအားမှာစုံသွားတယ်ပေါ့ဗျာโอเค let's see ဒီမှာကျွန်တော်တနည်းအားမှာစုံသွားတယ်ဒါကြတော့ဒါ row 1ဒီအကောင် sorry ဒီကောင်က row 1ဒီကောင်က row 2ကျွန်တော်ဒီတနည်းအားမှာစုံသွားတယ်ဒီစုံသွားတဲ့အမှတ်ရတယ်ဟုတ်ကဲ့ x y ရတမို့ပဲโอเคเนาะအဲ့ကျွန်တော်တို့ဒါrow vector အနေနဲ့ represent လုပ်လိုက်တာကြည့်မယ်ဒီ row တွေ line equation တစ်ချောင်းရေးမယ်အောက်က row တွေ line equation တစ်ချောင်းရေးမယ်သူတို့နှစ်ယောက်ရယ်စုံမှတ်ပါ x y ရယ်တန်ဖိုးဖြစ်တယ်နောက်တနည်းကကြတော့ column vector နဲ့